Amigara, Isimala Nayani, Noyamana by like Shuli Savo. Alo Mirava. Alo Mirava. Don't receive why you look there, young will look as well. A twindering, train children, teaching she desoye. A redrain children, teaching who gani bido. Train children, teaching who gani bido. Children, young will look in, Yamina Yabare. The Anabaidan, say an Asim Yakimale, say an Asim Yaga, train children, teaching up here. Young way, we way, young way, Sangwe, young way. ตัวละยาวเวชื่อยาวเวนี่อเหมี่ยวเนี่ยที่ว่าชนะแก่ได้สิบาเลยแล้วနိုင်ငံတကာမှာလည်းအတူတူပါပဲအဲ့တော့နိုင်ငံတကာမှာလည်းအတူတူပါပဲဥပမာစတော့မားကတ်မှာ ตัวละตั้งยานะชีวิตที่ว่าชนะจ่าได้กิสากูสต็อกมาร์เก็ตมายาวเวลงนี่แหละที่ทิ้งกี่ปีได้กุมนี้ซวยอะไรก็ได้กูอุบิริยะตามเนี่ยทาบีทิ้งจอกทาบาเลยแล้วมาสต็อกมาร์เก็ตมาสต็อกเชียร์ตะคู่กู เวลุยาดูยาวนุเลยยาบาลอดีกากะมะเนี่ยเปลี่ยนซีเต็มเลยส่วนทีนี้เวทายเนี่ยเปลี่ยนเม็ดถั่วมั้ยเนี่ยเปลี่ยนซีจ่ามั้ยส่วนทีนี้ยาวไล่กูอ่ะเม็ดถั่วแล้วปิสิยาซีเต็มเลยส่วนกูทีนี้กูอ่ะกูอ่ะจูเวทายทีนี้กูจูเวทายปิสิยาทีนี้อ่ะยิงอ่ะตะแจ่มะเนี่ยเปลี่ยนตะแจ่คว่ขึ้นมั้ยส่วนกูทีนี้เดะอ่ะจูเวทายปี คนนี้ก็เอาไปปิสิก็อิงอ่ะตะแจ่สิเดะเนี่ยเพียงใจซื้อจ่ามั้ยส่วนกูทีนี้เนี่ยจูยาวไล่เลยส่วนกูอ่ะเนี่ยเพียงอ่ะทีนี้แต่ตะแจ่ปิสิอ่ะเนี่ยเพียงใจยังปางห้าเสร็จไปตันลงมั้ยส่วนกูก็ทีนี้จูไปยาวไล่ยังปางห้าเสร็จเนี่ยต่อไปแล้วก็เจ้าดีกว่ามาสต็อกเชียร์ยาวไว้แล้วตายาวน่ะตะคู่เนี่ยไม่ป่าวกูเวเลยเวเลยยาวเลยยาวมาเลยอ้าว အခုอิสราเอลฮามาสပြည်နယ်ပတ်သက်ပြီးအမေရိကန်ကဒီသူတည်နာလုပ်တဲ့ဗမုခတရုတ်ကဘာတွေ့ရှိသွားရလဲဆိုရင်ဟာမတ်စ်တိုက်ခိုက်မဲ့ဇန်နဝါရီ9ရက်နေ့မတိုင်ခင်ဇန်နဝါရီ2ရက်နေ့အောက်တိုဘာ9ရက်နေ့မတိုင်ခင်အောက်တိုဘာ10ရက်နေ့အောက်တိုဘာ9ရက်နေ့တွေကပုံမှန်မဟုတ်တဲ့ဒီอิสราเอลစတော့ရှယ်ယာတွေမှာအကြောင်းလေး အမြောက်အများဖြစ်နေတာကိုတွေ့ရပါတယ်အထူးသဖြင့်အော်တိုဘာလ9ရက်နေ့ရဆိုရင်အစ္စလီဘန်ခုရဲ့စတော့ရှယ်ယာဟာအမြောက်အများရှယ်ယာပေါင်း3000ဒီပါးကိုအကြောင်းထုတ်ထားတာကိုတွေ့ရပါတယ်သူတွေကအမေရိကန်မှာအမေရိကန်စတော့အချိန်မှာဒါอิสราเอลကုမ္ပဏီတစ်ခုကလည်းအော်တိုဘာ2ရက်နေ့တည်းကအကြောင်းတွေအမြောက်အများလုပ်ထားတာကိုတွေ့ရပါတယ်ဒါကြောင့်အော်တိုဘာ9ရက်နေ့မှာဟာမတ်စ်က အတိုက်ခိုက်တဲ့ခါမှာอิสราเอลစတော့ရှယ်ယာတွေအားလုံးကျပါတယ်အဲ့တော့အဲ့ဒီအော်တိုဘာ2ရက်နေ့အော်တိုဘာ9ရက်နေ့ကကျိုးပြီးတော့အမြောက်အများရောင်းထားတဲ့လူတွေဟာ ဒေါ်လာတန်ရာနဲ့ချီပြီးအမျက်တွေရရှိသွားကြပါတယ်။ဒါကြောင့်အဲ့ဒါကိုသက်ဆိုင်ရာဒါစုံစမ်းစစ်ဆေးနေပါတယ်။ပြောချင်တာကဟာမတ်စ်တိုက်ခိုက်မှုကိုကြိုတင်သတင်းရရှိထားတဲ့ပုံစံနဲ့ပုံမှန်မဟုတ်တဲ့ဆော့ရှယ်ယာများကိုရောင်းခြင်းရနေအကျိုးအမြတ်တန်ရာနဲ့ချီပြီးရရှိသွားတာကိုတွေ့ရှိထားပါတယ်။အဲ့တော့အဲ့ဒီရောင်းဝယ်မှုနောက်ကမှာဟာမတ်စ်ကိုယ်တိုင်ပဲပါဝင်ပတ်သက်နေသလား ดูดีမဟုတ်อิสราเอลနိုင်ငံထဲကပဲသတင်းကြိုရလို့ information ကြိုရလို့ဒါကိုကြိုပြီးတော့ရောင်းလိုက်သလားဆိုတာကတော့ဒီရှားပွေတွေ့ရှိထားတဲ့သုတေသနပညာရှင်ဗမုခကတော့ထုတ်ပေါ်ပြောဆိုထားတာမရှိပါဘူး
အကြောင်းစိတ်ဝင်စားစရာတစ်ခုကဟာမတ်စတိုက်ခိုက်မှုကိုโจတင်ပြီးတည်နေတဲ့လူများကစီးပွားရေးအကျိုးအမြတ်အတွက်စီးပွားရေးသမားများပေါ့ထရိတ်ဒါများကသူရဲ့စော့ရှယ်ယာများကိုအမြောက်အမြောက်ရောင်းထားတာအဲ့ဒီကနေပြီးစတာလင်ပေါင်တန်ရာနဲ့ချီပြီးအမြတ်တွေရရှိသွားတာကိုတွေ့ရှိရတယ်ဆိုတဲ့အကြောင်းကိုသတင်းအဖြစ်နဲ့ Sky News มาติดยาทารากูเก็บยาไปเลยอ่ะบาร์เลยอธิการก็รอซีบอยมายาวเวลุเดเนี่ยมาอตวินตะริงก็อลวันตันยี้จีบาร์เลยแต่เจ้าฮามาสเนี่ยตักไข่หมู่มาโจตีนตะริงปอกจ้าနေเลยสู่าเตจาตะหลอกရှိတယ်ဆိုပြီးတော့တွေ့ဒီဒီနေ့တင်ဆက်ထားတဲ့ဒီသူတေသနာပညာရှင်ကသုံးသက်ထားပါတယ်တို့တော်လေဒီยาวเวအဲ့ဒီအဲ့ဒီရဲ့ยาวเวနောက်ွယ်မှာ Hamas ကိုယ်တိုင်ပဲပါဝင်ပတ်သက်နေသလားလူဒီမဟုတ်အစ္စရေးနိုင်ငံဘက်ကပဲโจတင်ပြီးတဲ့ရရှိထားသလားဆိုတာတော့မေးခွန်းထုတ်ဖော်ရရှိနေပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လေဒီသူတေသနာစစ်တမ်းကိုကောက်ယူထားတဲ့ပညာရှင်ကတော့ထုတ်ဖော်ပြောဆိုထားတာအတိအကျပြောဆိုထားတာမတွေ့ရပါဘူးတို့တော်လေအစ္စရေးနိုင်ငံမှာရှိတဲ့သက်ဆိုင်ရာတာဝန်ရှိသူများကဒီကိစ္စကိုစုံစမ်းစစ်ဆေးမှုတွေလုပ်နေပါပြီ အမေရိကန်နိုင်ငံစတော့အချိန်မှာအစ္စရေးကုမ္ပဏီများရဲ့စတော့ရှယ်ယာများကိုပါအော်တိုဘာ9ရက်နေ့မှတိုင်ခင်ဟာမတ်တိုက်ခိုက်မှုမတိုင်ခင်မှာအမြောက်အများအယောင်းတွေပြုတ်လုပ်ထားတာကိုတွေ့ရှိရတာဖြစ်တဲ့အတွက်ဒါဒီအလုံးအမ်ဒန်စိတ်ဝင်စားစရာဒီစစ်ပွဲကြောင့်စစ်ပွဲဖြစ်ရင်ဈေးကွက်မှာရှယ်ယာတွေကျမယ်ဈေးကွက်ကောင်းကောင်းမှဖြစ်မှာကိုသူသိတဲ့အနေနဲ့ ဒီအတွင်းသတင်းကိုအသုံးချပြီးဒီထရိတ်ဒါလို့ခေါ်တဲ့ကုန်သွယ်ရောင်းဝယ်မှုပြုနေတဲ့သူများကအကျိုးမြတ်ရရှိသွားတယ်ဆိုတဲ့အကြောင်းကိုမြန်မာ့ကိုတင်ပြပေးလိုက်ရပါတယ်အားလုံးမင်္ဂလာပါ